ဆိုတော့လက်ရှိကျွန်တော်တို့ market ရဲ့အခြေအနေကိုတွားကြည့်ရအောင်ပေါ့နော်အတကက်တွေလည်းမလုပ်ဖြစ်တာတော်တော်လေးကိုကြာသွားပြီပေါ့နော်ခုတလောက SNA လိတ်ထီနေတော့ market ထဲပုံပြန်ဆောင်နေတဲ့ထဲမှာပါတယ်ပေါ့နော်လူရင်းကိုပဲတွားလိုက်ရအောင်ပေါ့နော်ကျွန်တော်တို့ဒီမှာ record ရှိလုပ်ပေးမှာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ပထမဦးဆုံးကြည့်ရမှာဒီမှာထဲပေါ့နော်10ဆိုတော့ကျွန်တော်ဒီမှာ swim height ရှိတယ်ဒီမှာ swim low ရှိမယ်ပေါ့နော်ဒါစဉ်ဒါဒီ instrument ရှိမယ်ပေါ့နော်လောဆယ် market ကဒီနောက်မှာ range ပြီးနေတယ်ပေါ့နော်ကျွန်တော်စောင့်နေတဲ့ပုံစံကတော့ဒါကို break ပြီးတော့မှကျွန်တော်ဒီ10ကိုပြန်ချိန်မလို့ပေါ့နော်လောဆယ် market ကဒါကိုဒီ OB ကိုမ break နိုင်သေးတာလည်းပါတယ်ပေါ့နော်ဒီ extreme OB ကိုမ break နိုင်သေးတာလည်းပါမယ်အဲကျွန်တော်ဒီနောက်မှာတတိချာလေးစောင့်ကြည့်ရမယ်ပေါ့နော်စောင့်ကြည့်ရမယ်ဆိုတာကျွန်တော်ဆဲလို့လည်းမရဘူးပေါ့နော်ဆဲဖို့ကကျွန်တော်တို့ဒီမှာ confirm တွေပါတယ်ရမရှိနေတာပေါ့နော်ဒါလောလောဆယ်ဆိုရင်ကျွန်တော်ဒါကို break မှာကျွန်တော် confirm ဖြစ်မှာပေါ့နော်ဒါက higher diving confirm ပေါ့နော် higher diving confirm ဆိုတော့ကျွန်တော်စောင့်ဖို့ကတော်တော်ကြီးဟာဖြစ်လွန်းနေပေါ့နော်risk လည်းများတယ်ကျွန်တော် market ကပြန်မလာတာတွေများတယ်ပေါ့နော် higher diving ကအဲ့တော့ကျွန်တော်တို့နောက်အမြင်တစ်မျိုးလေးနဲ့တွားကြည့်ရအောင်ပေါ့နော်ဒီမှာအမြင်တစ်မျိုးလေးတွားကြည့်မယ်ပေါ့နော်ခုနကတစ်မျိုးပြီးသွားပြီပေါ့နော်10နော်ပေါ့နော်10ကကျွန်တော်ဆဲလို့မရဘူးပေါ့နော်အဲ့ဒါပထမအချက်ပေါ့နော်ဒါဆိုရင်လောလောဆယ်ကျွန်တော်တို့ဒုတိယနီလာနဲ့ကြည့်မယ်ဆိုရင်ဒါဆိုရင်ဒါဒီကျွန်တော်တို့ရဲ့ပေါ့နော် second breakout ပေါ့နော် M5 အနေကြည့်ရင်တော့ပို့ပြီးတိတာမယ်ပေါ့နော်ကျွန်တော်တို့ M5 ဆင်းရအောင်ပေါ့နော် M5 မှာပါရှိမလဲဆိုတော့ဒါဒီမှာဒါဒီ instrument စားထားပြီးသားပေါ့နော်ဒါစဉ်ဒါဒီ low ပေါ့နော်ဒါဒီ breakout bot ပေါ့နော်ဒါဒီကျွန်တော်တို့ရဲ့ breakout ပေါ့နော်ဒါဒီ breakout ဒါဒီလောလောဆယ်ဒီထဲမှာဒါဒီတက်တာ bot ဒါကျွန်တော်တို့ instrument မပါလို့ဒါဒီ instrument ပေါ့နော်ကျွန်တော်တက်လေးမဆွဲတော့ဘူးပေါ့နော်အဲ့တော့ဆိုဒါဒီ instrument ဒါဒီ low ပေါ့နော်လောလောဆယ်ကဒါကိုမ break out သွားတော့ကျွန်တော်တို့ဒါဒီကျွန်တော်ရဲ့နောက်ထပ် break out point ပေါ့နော်နောက်ထပ် break out point ဆိုတော့ဒါဒီကျွန်တော်ရဲ့ low ဖြစ်သွားမယ်ပေါ့နော်လောလောဆယ်သူ့ရဲ့ low ကဒီမှာပေါ့နော်ဒီမှာရှိမယ်ဒါဆိုရင်ကျွန်တော်ရဲ့ကြည့်ပိုက်ခွင့်ဒီထဲရောက်သွားပြီပေါ့နော်ဒါဆိုရင်လောလောဆယ်ကျွန်တော်တို့ဒီမှာဘာရနိုင်တုံးဆိုတော့ဘာမှမရနိုင်ဘူးပေါ့နော်ဒီမှာမြင်နေတဲ့ဟာတွေကကျွန်တော် break out ပြီးရင်ဘာပြန်လာလို့တုံးဆိုတော့ကျွန်တော် instrument ပြန်ပြီးတော့မှဆွဲထုတ်တယ်ပေါ့နော်ဒါဆိုလောလောဆယ်ဒါဒီကျွန်တော်ရဲ့ instrument ပေါ့နော်ဒါဆိုရင်ကျွန်တော်ရဲ့ OB ကဒီ extreme OB ကမရှိနေဘူးပေါ့နော်ဒါတွေအခက်တွေ့နေတော့ခုလောလောဆယ်ဖြစ်ပြနေတဲ့ပြ market အပေါ်နေကျလာတာကျွန်တော်တို့အဲ့လိုအပိုင်းတွေမှာဖြစ်နေတာပေါ့နော် OB မပါလိုက် confirm တွေမှာ instrument မပါလိုက် OB မပါလိုက်နဲ့တိုးနေတာပေါ့နော်ဒီနှစ်ပတ်သုံးပတ်အဲ့လိုတိုးနေတာတော်တော်လေးကိုများနေပြီပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်ရဲ့ trade တွေကတိတ်ပြီးမရှိဘူးပေါ့နော်ကို trade နေကြ entry တွေကလည်းမပေါ်တာတော်တော်များများပေါ့နော်ဒါပေမဲ့ကျွန်တော်တို့စောင့်ရမှာပဲပေါ့နော်လောဆယ်ကျွန်တော်တို့ဒီ OB ကိုရောက်လာတယ်ပေါ့နော်ရောက်လာတဲ့အချိန်မှာ confirm ကကောက်လို့မရပြန်ဘူးပေါ့နော် confirm တွေကကောက်လို့မရအောင်ဒီမှာပေါ့နော်ဒါဆိုရင် confirm ကဒီထိတ်ကိုရောက်နေပေါ့နော်ဒါဆိုရင်ကျွန်တော် trade လို့မရတော့ဘူးပေါ့နော်ဒီထိတ်နဲ့တော်တော်လေးကိုနီးသွားပြီပေါ့နော်အဲ့တော့ကျွန်တော်တို့ဒါလောလောဆယ်တော့ကျွန်တော်ဘာမှမတတ်နိုင်သေးတဲ့အခြေအနေပေါ့နော်လောလောဆယ်တော့ကျွန်တော်တို့10 break တာကိုပြန်ဆောင်မယ်10 break တာကိုပြန်ဆောင်ပြီးတော့မှကျွန်တော်တို့အကုန်လုံးပြန်ချိန်ရမယ်ပေါ့နော် break ပြီးတော့မှကျွန်တော်ဒီလိုပြန်ချိန်ရမယ်ပေါ့နော်ဒါကတော့ဒုတိယအချက်ပေါ့နော်ကျွန်တော်တို့ဒီမှာထွေထူးရတော့မရှိသေးဘူးပေါ့နော်ကျွန်တော်လည်းစောင့်နေတော့မလို့ပေါ့နော်ဒါဆိုရင်10တကယ်လို့10 chain ပြီဆိုပါစို့ဒီကနေတက်ပြီးတော့မှ10 chain တော့ခဏနဲ့ break တော့ယူဆိုရင်ကျွန်တော်ဒီမှာ instrument တွေကြံခဲ့မယ်ဒီမှာ OB တွေရှိမယ်ဒီမှာ OB တွေရှိမယ်ပေါ့နော်ဒီမှာ OB တွေရှိမယ်ဒါဆိုရင်ဒီနေရာတွေကိုပြန်လာရင်ကျွန်တော်တို့ confirm ဆောင်ပြီးတော့မှတင်လိုက်ရုံပဲပေါ့နော်တော်ထူးကြီးမရှိဘူးလောဆယ်ကဒီအတိုင်းစောင့်ကြည့်နေတော့ပေါ့နော်ကျွန်တော်လည်းဘာမှမလုပ်ရသေးတဲ့အထဲမှာပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ market အခြေအနေပြီးမှပဲကျွန်တော်တို့ပြန်ပြီးတော့မှအလုပ်ရှာကြမယ်ပေါ့နော်လောလောဆယ်84ဆိုရင်လည်းကျွန်တော်တို့ဒီမှာ OB တွေရှိတယ်ပေါ့နော်ဒီမှာ OB တွေရှိတယ်ဒီ OB တွေမှာကြည့်ရမယ်ပေါ့နော်ဒီ OB ဆိုရင်ဒါဆိုရင်တုံးလို့ရရင်လည်းရနိုင်တယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီမှာ liquidity က
ဒီမှာ instrument ဒါမှမဟုတ် liquidity ပေါ့နော်ဒါစားထားပြီးသားဆိုတော့ကျွန်တော်တို့ဒီ OB ကသုံးလို့ရကောင်းရနိုင်တယ်ဒါပေမဲ့ market ဒီနာရွေ့ပြီးတော့မှရွေ့တဲ့အပေါ်မူတည်တယ်ပေါ့နော်တကယ်လို့သူက bot နဲ့ဖြည်းဖြည်းချင်းရွေ့တယ်ဆိုရင်တော့ဒီ OB ကသုံးလို့ရဖို့ချက်နေတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အခုကလှုပ်ရှားလို့မရသေးတဲ့အခြေအနေမလို့ကျွန်တော်တို့ဘာမှထူးထူးပြောစရာမရှိဘူးပေါ့နော်စောင့်တာတစ်ခုပဲတတ်နိုင်တယ်ပေါ့နော်ဆိုတော့နောက်မှပြန်ဆောင်ကြမယ်ဗျကျွန်တော်တို့နောက်ပိုင်းအခြေအနေပြီးမှပဲကျွန်တော်တို့ဝင်လုံးမယ်ပေါ့နော်ခုလောလောဆယ်တော့ကျွန်တော်တို့ဘာမှမတတ်နိုင်သေးဘူးအားလုံးပဲကျေးဇူးပါဗျ record ဒီလောက်နဲ့ပဲရေးလိုက်မယ်ပေါ့နော်